မင်္ဂလာပါရှင်။ကရင်ပြည်နယ်ကုန်းကရမြို့နယ်တွင်းမှာစစ်ကောင်စီတပ်ဖွဲ့တွေနဲ့ကရင်ပူပေါင်းတပ်ဖွဲ့တွေကြားတိုက်ပွဲတွေကျင်းထန်ခဲ့ပါတယ်။ကြာရင်စစ်ကြီးမြို့နယ်မှာရှိတဲ့အပြစ်ရဲ့ DKBA အဖွဲ့ရဲ့အမတ်နှစ်စစ်နေပြူဟာဌာနချုပ်နေရာကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့ပါတယ်။တရုတ်မြန်မာမူဆယ်နေဆက်ကိတ်မှာနိုင်ငံကူယာယီလက်မှတ်တွေလှုပ်ပေးနေပြီးလူကားဆိုင်ကယ်တွေအဝင်အထွက်လှုပ်နေကြပါပြီ။ကရင်ပြည်နယ်ကောက်ရဲမြို့နယ်ကြုံတိုးမြို့အနီးရှိကျေးရွာတွေထဲတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေနဲ့ကရင်ပူးပေါင်းတပ်ဖွဲ့တွေအကြားဇန်နဝါရီလ26ရက်နေ့အထိတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီဘက်ကအယောက်90ကျော်ကြာဆုံးမှုတွေရှိတယ်လို့ပြောပါရယ်။ကြုံတိုးမြို့အနီးရှိကော့ကြိုက်အင်္ဂလုံနဲ့ကန်းနီစံပြရွာတွေထဲဇန်နဝါရီလ20ရက်နေ့ကဝင်းရောက်တပ်ဆွဲလာတဲ့စစ်ကောင်စီရဲ့တမ44လက်အောက်ခံတပ်တွေအရှိတောင်ပိုင်းတိုင်းလက်အောက်ခံတပ်တွေအင်အား150လောက်ရှိတဲ့စစ်ကြောင်းနဲ့ KTF Army ရဲ့ဗျူဟာမူဘိုအဲဆေးဝါဥဆောင်တဲ့ကရင်ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့တာပါဇန်နဝါရီလ20ရက်နေ့ကနေ26ရက်နေ့အထိတိုက်ပွဲအတွင်းစစ်ကောင်စီဘက်ကကြာဆုံးသူ90ကျော်အထိရှိခဲ့ပြီးပြင်းထန်စွာထိခိုက်ဒဏ်ရာရရှိသူ50ကျော်အထိရှိခဲ့တာကြောင့်အကြဆုံးအထိခိုက်များစွာနဲ့ပြန်လည်စုခွာတွားခဲ့ရတယ်လို့ပူပေါင်းတပ်ဖွဲ့တာဝန်ရှိသူတွေကပြောပါရယ်ဒီတပ်ဖွဲ့တွေထဲစစ်ကောင်စီတပ်ဘက်ကမြေပြင်ကနေလက်နက်ကြီးနဲ့အကြိမ်ရေ900ကျော်ပစ်ခတ်ခဲ့တဲ့အပြင်လေကြောင်းကနေပါ10ကြိမ်ဘုံးကျဲတိုက်ခိုက်ခဲ့တာကြောင့်ပီတူတွေရဲ့အိမ်ငါးလုံးမိလောင်ပျက်စီးဆုံးရှုံးခဲ့ရပါတယ်။တိုက်ပွဲအတွင်းကရင်ပူပေါင်းတပ်ဖွဲ့တွေဘက်က KNDO အမတ်6တပ်ရင်းကတပ်ခွဲမှုဘူစောလင်းထေးနဲ့ရဲဘော်နဲ့အောင်ကြာဆုံးခဲ့ပါတယ်။ကရင်ပြည်နယ်ကြာရေးစစ်ကြီးမြို့နယ်ကျင်းချောင်းရွာမှာအခြေစိုက်တဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKBA အဖွဲ့ရဲ့အမတ်နှစ်စစ်နေဖြူဟာဌာနချုပ်နေရာကိုစစ်ကောင်စီကလေကြောင်းနဲ့လာရောက်ဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စနဝိုင်းလာ23ရက်နေ့မနက်ပိုင်းကဘုံကျဲတိုက်ခိုက်မှုကြောင့် DKBA အဖွဲ့ဝင်မီတာစုနေအိမ်နဲ့ရုံးအဆောက်အုံတချို့မိလောင်ပျက်စီးမှုရှိပြီး DKBA အဖွဲ့ရဲ့အမတ်နှစ်စစ်နေပြူဟာဌာနချုပ်ရဲ့အခမဲ့လူထုကျန်းမာရေးစေခန့်အနေနဲ့ကျေးရွာဖျားရှုခိုးကြောင့်အနီးမှာဘုံကျဲရောက်ပောက်ွယ်ခဲ့တဲ့အတွက်ထိခိုက်ပျက်စီးမှုရှိခဲ့တယ်လို့ကျေးရွာတာဝန်ရှိသူတယောက်ကပြောပါရယ်ကျင်းချောင်းလေးဝဖလူရွာနဲ့ DKBA စခန်းနေရအနီးတစ်ဝိုက်မှာစစ်ကောင်စီကလိုက်ရောက်ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်ကျေးရွာလူထုအများစုအိုးအိမ်စွန့်ခွာပြီးစစ်ဘေးသိမ်းရှောင်နေကြရပါတယ်။ဘုံကျဲတိုက်ခိုက်ခံရတဲ့ DKBA ရဲ့အမတ်နှစ်စစ်နေပြူဟာဌာနချုပ်ကိုဘုံမူကြီးစောအေဝမ်းကဦးဆောင်ရရှိပါတယ်။ COVID-19 ရောဂါကာလကစပြီး KNU ဒုပလရခိုင်ရန်အတွင်းကဌာနေလူထုတွေရဲ့ကျန်းမာရေးအတွက်ကျင်းချောင်းလေးဝဖလိုရွာမှာပြည်သူကျန်းမာရေးစေခန်းကိုဖွင့်လှစ်ထားပြီးအခမဲ့ဈေးကူတာပေးနေတဲ့နေရာဖြစ်တယ်လို့ကျေးရွာလူထုတွေကပြောပါရယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါရယ်ကချင်ပြည်နယ်ဖားကတ်မြို့နယ်မော်စီစာကျေးရွာရှိစစ်ကောင်စီတပ်ဖွဲ့တွေနဲ့ရဲတပ်ဖွဲ့တွေပူးပေါင်းတပ်ထိုင်နဲ့ရဲကင်းစခန်းတိုက်ခိုက်ခံခဲ့ရပါတယ်မော်စီစာကျေးရွာတာဝါတိုင်အနီးရှိဒေသအခေါ်တာဝါကုန်းရဲကင်းစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့တို့ကဇန်နဝါရီလ25ရက်နေ့ညကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်ကစစ်ကူရောက်လာတဲ့အတွက်တပ်ဆုပ်သွားတယ်လို့ဒေသခံတယောက်ကပြောပါရယ်။ဒါအပြင်ဇန်နဝါရီလ24ရက်နေ့မနက်ပိုင်းတုန်းကလည်းဖားကတ်မြို့နယ်ယူမာရွာထဲက Ava ကြောက်စင်းကုမ္ပဏီဝင်ထဲမှာရောက်နေတဲ့စစ်ကောင်စီတပ်ဖွဲ့ကို KIA နဲ့ PDF ပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ပါရယ်။ Ava ကုမ္ပဏီဝင်ထဲမှာတပ်ဆွဲနေထိုင်တဲ့စစ်သားတွေဟာလမ်းတွားလမ်းလာပြည်သူတွေကိုချိန်ချောက်စစ်ဆင်မှုတွေလုပ်နေသလိုရွာတွေထဲမှာလည်းလက်နက်ကြီးနဲ့ပစ်ခတ်တာတွေလုပ်နေတဲ့အတွက် KIA PDF ပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဒေတာခန်တွေကပြောပါရယ်။နှစ်ဖက်ကြားပစ်ခတ်မှုမှာမိနစ်40ကျော်ကြာဖြစ်ပွားပြီးပစ်ခတ်မှုတွေနှစ်ဖက်ထိခိုက်ကြဆုံးမှုအခြေအနေကိုတော့မတိရသေးဘူးလို့ဒေတာခန်တွေကပြောပါရယ်။ဆက်နေချင်းမြောင်မွန်အမျိုးသားတွေးလူတန်းချက်အခမ်းအနားကိုမွန်မြိုင်မြို့ပေါ်ကပရိယတိစာတင်တိုင်းမှာကျင်းပခဲ့ပါရယ်။တွေးလို့အပ်တဲ့သူတွေတွေးဝယ်ဖို့ငွေကြေးအခက်ခဲရှိတဲ့သူတွေအစဉ်ပြေစေဖို့အတွက်ရည်ရွယ်ချက်နဲ့ယာမညလောဟိတအဖွဲ့ကဦးဆောင်ပြီးမြို့အမျိုးသားတွေးလူဒန်းတဲ့အဖွဲ့တစ်ခုကိုတည်ထောင်ခဲ့တာဒီနှစ်မှာတော့12နှစ်ပြည့်ခဲ့ပြီဖြစ်ပါတယ်
မော်မျိုးသားတွေးလူတန်းတဲ့အခမ်းအနားမှာမွန်တန်ကနေရကတွေမွန်တန်ကတော်တွေမွန်ရဟန်းပြူတွေသီလရှင်တွေဒေဒအတီတီကတွေးအလူရှင်တွေတက္ကရုចောင်းသူចောင်းသားတွေနဲ့မွန်လူငယ်တွေစုစုပေါင်းတရားဝန်းကျင်တက်ရောက်ခဲ့ပြီးမော်လမြိုင်စေယုံကြီးမှာတွားရောက်လူတန်းခဲ့ကြတယ်လို့သိရပါတယ်။အခုလိုကျင်းပရတာကတွေးလူတန်းခဲ့တဲ့တူတွေကိုဂုံပြုစုပေးအပ်ချင်းမြင့်ဖို့မလူမျိုးတွေမှာတွေးလူတန်းတဲ့အတင်းရှိတယ်ဆိုတာမလူမျိုးတွေသိစေဖို့နဲ့အတိမတ်ပြုဖို့အတွက်ရည်ရွယ်ပြီးပြုလုပ်ခဲ့တာဖြစ်တယ်လို့ဆိုပါရယ်လွန်ခဲ့တဲ့2019ခုနှစ်ဇန်နဝါရီလ9ရက်နေ့မှာယမညလောဟိတအဖွဲ့တည်ထောင်သူဦးစင်းစောလတ်အရှင်အဆက်ဖန်စီထောင်ချခံခဲ့ရတဲ့နေ့ကိုမလူမျိုးတွေးလူတန်းခြင်းနေ့အဖြစ်သတ်မှတ်ခဲ့ပြီးနေ့စဉ်နေ့တိုင်းမလူငယ်တွေမွန်တန်ဃာတော်တွေနဲ့မွန်ရဟန်းပြို့တွေစုပေါင်းပြီးတွေးလူအပ်တဲ့တူတွေကိုတွေးလူတန်းချင်းတွေပြုလုပ်ခဲ့တယ်လို့ပီတုစီယုံကြီးမှလည်းတွေးလူတန်းချင်းတွေပြုလုပ်ခဲ့ပါတယ်။ဒီသတင်းကိုလွတ်လပ်တော်မွန်သတင်းအင်ဂျင်စီကပေးပို့ထားတာဖြစ်ပါတယ်။ညဦးမျိုးကိုကမ္ဘာရှိဟောင်းယဉ်ကျေးမှုအမွေအနှစ်ယူနက်စကိုစာရင်းဝင်ဖို့ကြိုးပမ်းနေကြပေမဲ့လည်းအခုနောက်ပိုင်းယူနက်စကိုကပြန်လည်ဆက်တွယ်လာတာမရှိတော့ဘူးလို့ဆိုပါတယ်။ညဦးမျိုးကိုယူနက်စကိုကလာရောက်ကွင်းစင်ဆက်ဆေးဖို့ရှိတာကြောင့်လူထုကိုအတိပညာပေးမှုတွေလှုပ်ဆောင်ထားပေမဲ့လည်းအခု2023ခုနှစ်အတွင်းယူနက်စကိုဘက်ကတစုံတရာအကြောင်းပြန်တာမရှိတော့ဘူးလို့ယူနက်စကိုစာရင်းဝင်နိုင်ရေးကြိုးပမ်းဆောင်ရွက်နေသူတယောက်ကပြောပါတယ်ညဦးမျိုးကိုယူနက်စကိုစာရင်းဝင်နိုင်ရေးအဆိုပြုလွှာမှုချိုးကိုပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလ30ရက်နေ့မှာပြင်သစ်နိုင်ငံကယူနက်စကိုရုံးချုပ်ကိုတင်သွင်းခဲ့ပြီးအခုနှစ်2023ခုနှစ်ဩဂုတ်လမှာယူနက်စကိုဘက်ကပညာရှင်တွေညဦးမျိုးကိုလာရောက်ကွင်းစင်လေ့လာဖို့ရှိတယ်လို့သိရပါတယ်ဒါပေမဲ့လက်ရှိမြန်မာနိုင်ငံအတွင်းနိုင်ငံရေးအခြေအနေတွေကြောင့်ယူနက်စကိုဘက်ကတစုံတရာအကြောင်းပြန်ကြောင်းမှုမရှိသေးဘူးလို့ဆိုပါတယ်အဲ့ဒါမလားနိုင်ရင်မလားနိုင်ရင်ပါဆိုယူနက်စကိုကဒီဒီဒီနိုင်ငံရေးနဲ့ပတ်သက်ပြီးယူနက်စကိုကိုဒီကနေပြီးတော့မှဟိုဥစားပို့ထားရပို့ထားတယ်မဲ့လည်းပဲကိုဘက်ကနေပြီးတော့ yes or no ပြန်ယူနက်စကိုကတိတ်နေတော့သူတို့ဘက်က yes or no ဆိုပြောမပြန်တော့မြောက်ဦးမျိုးကိုယူနက်စကိုစာရင်းဝင်နိုင်ရေးအတွက်ရှေ့ပြေးကွင်းစင်လေ့လာမှုအဖြစ်အီတလီနိုင်ငံသားရေအသုံးချမှုပညာရှင်ဘာမောက်ခမက်ဆီမိုစာတီဆိုတူကမြောက်ဦးမျိုးရဲ့ရေအသုံးချမှုစနစ်ကိုပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ9ရက်နေ့ကနေ15ရက်နေ့အထိ9ရက်ကြာကွင်းစင်လေ့လာခဲ့ပါသေးတယ်မြုံဦးမျိုးကမောင်ဆွဲတောင်တန်းကကြောက်တွေကိုခွာချနေမှုမြုံဦးမျိုးကတောင်တွေကိုကြောက်တူးဖော်ဖြူချနေမှုတွေဟာတဘာဝပတ်ဝန်းကျင်ကိုထိခိုက်စေတဲ့အပြင်တမိုင်းအမွေအနှစ်တွေကိုပါပျက်စီးစေတယ်လို့ပါမောက္ခမက်ဆီမိုစာတီကထောက်ပြပြောဆိုခဲ့ပါတယ်။လက်ရှိမြုံဦးမျိုးကချောင်းမြောင်းတွေမှာအမိုက်ပစ်ချမှုတွေကြောင့်ရေလမ်းကြောင်းပိတ်ဆို့မှုတွေနဲ့ရှေးဟောင်းနယ်မြေတွေအတွင်းကျူးကျော်ပြီးအဆောက်အုံတွေဆောက်လုပ်ထားတာတွေကြောင့်မြုံဦးမျိုးကိုယူနက်စကိုဝင်ရေးအတွက်အကတွေ့စီနိုင်တယ်လို့လဲဆိုပါရယ်မြောက်ဦးမျိုးကို AD 1430ခုနှစ်မှာရခိုင်ပရင်မင်းစုံမုံကစတင်တည်ထောင်ခဲ့ပြီးနှစ်ပေါင်း354နှစ်တိုင်အောင်ရခိုင်ပရင်အဆက်ဆက်ထီးနှံစိုးစံအုပ်ချုပ်ခဲ့ပြီးကြီးကျယ်ခမ်းနားခဲ့တဲ့မင်းနေပြည်တော်တစ်ခုဖြစ်ပါတယ်ဒီသတင်းကိုနရင်ဂျာတာသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်တရုတ်မြန်မာမူဆယ်နယ်စပ်ကိမ်းမှာနိုင်ငံကူယာယီစာအုပ်တွေပြုလုပ်ပေးနေပြီးလူကားဆိုင်ကယ်တွေဝင်ထွက်တွာလာလို့ရပြီလို့ဒေတာခန့်တွေကပြောပါတယ်ဒီအကြောင်းကိုကိုစိုးဝေးကတင်ဆက်ပေးထားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်မြို့ဖြစ်တဲ့မူဆယ်မြို့မှာရှိတဲ့နယ်စပ်ကိမ်းတွေကိုမြန်မာဘက်ကပြန်လည်ဖွင့်လှစ်လိုက်ပြီးဖြစ်ပြီးစာအုပ်အနီတွေကိုလည်းလုပ်ပေးနေပြီလို့နယ်စပ်နေပြည်သူတွေကပြောပါတယ်ဇန်နဝါရီလ25ရက်နေ့မနေ့ပိုင်းကစပြီးနန်းတော်ဂိတ်အလဲပေါက်မှာစာအုပ်အနီဖြစ်တဲ့ Border Pass BP စာအုပ်ကိုလုပ်ပေးနေပြီဖြစ်တယ်လို့စင်ဖြူပေါက်မှာတော့ကားအသေးနဲ့ cycle တွေတွာလာနေပြီလို့မူဆယ်မြို့ခံကိုထေးကပြောပါတယ်မနေ့ကစလုပ်ပြီးတယ်စလုပ်ပြီးတော့ကျွန်တော်တို့မူဆယ်အိမ်တော်ကြီးရှိတဲ့လူပေါ့နော်မူဆယ်အိမ်တော်ကြီးရှိတဲ့လူတွေကနန်းတော်ပေါက်ကိုတိုက်ရိုက်လာပြီးတော့ဟိုမပုံပြင်ရဲ့အိမ်တော်ကြီးရဲ့တပ်ပုံရဲ့ပေါ့နော်အဲ့ဒီဟာတွေပြပြီးရင်သူကဒီလဝကနေစီးဖြစ်တယ်ကျွန်တော်တို့မူဆယ်အိမ်တော်ကြီးမှာကြားတယ်မတင်မတတ်တဲ့စီးရယ်သူတို့ဟိုလုပ်ပြီးအကြောင်းကိုကြည့်တယ်ကိုဗစ်ကိစ္စတော့ဟိုတော့ PCR ဆက်နေတဲ့ဆောင်အဲ့ဒါတော့တမရီမူဆယ်စေးပြောင်းရအဲ့မှာရှိတယ်တမရီအပွဲတစ်ပွဲရှိတယ်အဲ့ဒီကစစ်တေးစီးတော့ဝင်ပေါ့ပြီးပြီးတော့ဝင်ဝင်ရပြီပေါ့နော်စားအုပ်တွေပြုလုပ်ပေးပြီးနောက်နန်းတော်ဂိတ်အလဲပေါက်မှာလူအဝင်အထွက်တွေရှိနေပြီးစင်ပြူဂိတ်မှာတော့ကားသေးစိုက်ကယ်တွေတွာလာနေပြီလို့ကိုထေးကဆက်ပြောပါတယ်
Nezek gate went to a Tola Luyado Mapita a tray. Nezek gong the ye gomulado melo. Ne can you gap yobi me. Tapemale. Covid 19 to a suy ni de lo. Musa mu mi mu party out gap yobare. It was a lot of said yoga or joga for you can there. Gong the pecado the low queen landed shima wa. Low queen landed shima. Young way long and the air. Gong the long and the air. The loop over there. Loop. လောက်ကန်ခွင့်လန်းနေရှိမှာပေါ့အစိုးဘက်ကတော့ယောဂါကြောက်တော့ပေါ့လက်ရှိမှာတော့နေဆက်ဂိတ်၃ခုကနေတရုတ်မြန်မာနေဆက်မြို့တွေကိုအဝင်ထွက်သွားလာလို့ရနေပြီကျန်တဲ့မြို့တွေမှာလည်းစာအုပ်အနီလုတ်ပေးနိုင်ဖို့အတွက်ဌာနဆိုင်ရာတာဝန်ရှိသူတွေကညှိနှိုင်းနေကြတယ်လို့ပြောပါတယ်မူဆယ်ကနေဆက်ဂိတ်တွေမှာလုတ်ပေးနေတဲ့စာအုပ်အနီဘီပီစာအုပ်အမျိုးသားကိုလုတ်ပေးရမှာတော့ကန်တဲ့ချက်တချို
ဒီဘက်ကလည်းတဘောတူတယ်ဒီမြန်မာဘက်ကလည်းတဘောတူတော့တူတယ်ဆိုတော့ဒီပီပီတို့ခေါ်တဲ့စာအုပ်ပေါ့နော်တစ်ခါတုံးစာရွက်ပေါ့တော့တစ်ခါတုံးခက်ပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်မျိုးပြပြပါပေါ့အခုလုံးလုံးစေဒီနေ့ထိတော့ခွင့်မရှိဘူးဒေသခံမိသားစုတွေလည်းဒီဘက်ကိုပြုပြရတဲ့ခွင့်ရှိတယ်ကျွန်တော်တို့မြန်မာနိုင်ငံကလည်းဒီမူဆယ်ခရိုင်ထဲမှာရှိတဲ့လူတွေပဲခွင့်ပြုတယ်ဥမာကိုခိုင်လို့လက်ဆက်ကြလို့ဆိုရင်သူကအရင်တော့မူဆယ်ခရိုင်ထဲမှာပါရင်ကကိုခိုင်ဆိုင်ကျတော့လည်းမရဘူးပြီးလို့ချင်းလည်းတခုရှိတယ်ကိုကျွန်တော်ကမူဆယ်မတ်ပုံနေခိုင်တာတော့မှတ်တယ်ဒါပေမဲ့ကျွန်တော်အိမ်တော်ကမန္တလေးကိုကြောင်းသွားပြီဆိုရင်ကျွန်တော်73မြင်းဆောင်မဆတ်တာနိုင်ဖြစ်တယ်လေကျွန်တော်ကမရဘူးစောင်းနေလို့အဲ့လိုမျိုးလေးရှိတယ်အဲ့တော့မြင်းဆောင်နေတယ်တော့မဆိုင်ဘူးဆိုတော့အိမ်တော်ကနေပဲဆက်မှတ်တာတော့မတ်ပုံနေမြင်းဆောင်နေတယ်ဆက်မှတ်တာပေါ့ဟုတ်စင်နိုရီလာရှင်းနေကစတင်ပြီးနေဆက်ဂိတ်3ဂိတ်စလုံးကိုတရုတ်နိုင်ငံဘက်ခြမ်းကဖွင့်နှင့်ပေးခဲ့ပေမဲ့မြန်မာဘက်ခြမ်းကတော့ပိတ်ထားခဲ့ပါတယ်ဒီလိုပိတ်ထားရကနေဇန်နဝါရီလ14ရက်နေ့မှာမှတ်ဝင်းကုံစီဝင်ထွက်ကုံတွေတဲ့ဂိတ်ကိုမြန်မာဘက်ခြမ်းကပြန်ဖွင့်လိုက်ပါတယ်ဇန်နဝါရီလ25ရက်နေ့မှာတော့လူဝင်ထွက်ဂိတ်တွေကိုပါမြန်မာဘက်ခြမ်းကဖွင့်လိုက်ပြီးစားအုပ်အနီးတွေလည်းစလုပ်ပေးနေတာဖြစ်ပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘဗီဒူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရန်နာခွင့်ပြုပါရှင်။